မင်္ဂလာပါ Digital Office 360 ကနေကြိုဆိုပါရစေဒီနေ့တော့ Adobe Photoshop နဲ့ပတ်သက်ပြီး tip လေးတစ်ခုကိုဝေမျှပေးခြင်းပါတယ်ကျွန်တော်တို့ Photoshop ကိုသုံးပြီးတော့အလုပ်လုပ်တဲ့အခါမှာတစ်ခါလေကြာရင်ကွန်ပျူတာကလေးသွားတာကိုကြုံကြပါလိမ့်မယ်အခက်မသိရင်ဟန်းသွားတာတွေတောင်ဖြစ်တတ်ပါတယ် Stupid fucking computer အဲ့ဒါကဘာကြောင့်ဖြစ်တာလဲဆိုလို့ရှိရင် Photoshop ရဲ့ setting ကိုကိုယ့်ရဲ့ set နဲ့ လိုက်ဖက်အောင်မချိန်ထားလို့ပဲဖြစ်ပါတယ်အများအားဖြင့်တော့ကျွန်တော်တို့က Photoshop ကပေးထားတဲ့ default setting တွေအတိုင်းပဲသုံးလိုက်ကြတာများပါတယ်ဒါကြောင့်မလို့ set မလေးပဲနဲ့ set မဟမ်းပဲနဲ့ Photoshop ကိုမြန်မြန်ဆန်ဆန်သုံးနိုင်အောင်ချိန်ထားတဲ့ setting လေးတွေကိုဒီနေ့ဝေမျှပေးလိုက်ရပါတယ်အခုဒါဆိုလို့ရှိရင်ကျွန်တော်က Photoshop CC 2019နဲ့နမူနာပြတာဖြစ်ပါတယ်များသောအားဖြင့် Photoshop ရဲ့ setting တွေကတူနေတတ်ပါတယ် version အမြင့်နေမှာနည်းနည်းအပူပါလာလေးတော့ရှိတတ်ပါတယ်ဒါပေမဲ့အခုပြောပြပေးမယ့် setting တွေကတော့ Photoshop ရဲ့အသစ်ရောအဟောင်းရောမှာပါဝင်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမအဆုံးအနေနဲ့ Windows Computer မှာဆိုလို့ရှိရင် Photoshop ရဲ့ Edit ထဲကနေပြီးတော့မှ Preferences ကိုတွားပါ Mac Computer ဆိုလို့ရှိရင်တော့ဒီ Photoshop CC ဆိုတဲ့စာတန်းလေးကိုနှိပ်ပြီးတော့ Preferences ကိုတွားလိုက်ပါပထမအဆုံးအနေနဲ့ကျွန်တော်တို့ General ကိုစပြီးတော့တွားပါမယ် General ထဲမှာဆိုရင်တော့ default အနေနဲ့အခုမြင်နေရတဲ့အတိုင်းတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့က General ထဲမှာဘာကိုပြုပြင်ပေးရမလဲဆိုရင်အခုကျွန်တော်မြင်ရတဲ့ဒီမှာ home screen တွေပါတယ်မမြင်ချင်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့က General တွေကနေပြီးတော့မှ disable the home screen ကိုကျွန်တော်တို့ကအမှန်ကြီးလေးပေးထားပါဒါဆိုလို့ရှိရင်နောက်တစ်ခါ Photoshop ကိုပိတ်လိုက်ပြီးတော့မှပြန်တက်လာလို့ရှိရင်ဒီ home screen အဆင့်ကိုကျော်သွားပြီးတော့ direct Photoshop ရဲ့ program လေးကိုတန်းပြီးတော့ဝင်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ general setting ထဲမှာဆိုလို့ရှိရင် disable the home screen ဆိုတဲ့ option လေးကိုကျွန်တော်ကတော့အမှန်ချစ်ပေးလိုက်ပါတယ်ပြီးတော့ရင်ကျွန်တော်နောက်ထပ် interface ကိုသွားမယ် interface မှာဆိုလို့ရှိရင် default အတိုင်းပဲထားပါမယ်ဘာမှပြင်စရာမလိုပါဘူး workspace ကိုသွားပါမယ် workspace မှာဆိုလို့ရှိရင်လည်းကျွန်တော်တို့ default အတိုင်းပဲထားပါမယ်ဘာမှပြုပြင်စရာမလိုပါဘူး tool cell ကိုသွားပါမယ် tool cell ကိုသွားတဲ့အခါကျလို့ရှိရင်ဒီဘက်မှာ option ရှိပါတယ် option မှာဆိုလို့ရှိရင်ပထမဆုံးအနေနဲ့ show tooltips use rich tooltips ဆိုပြီးတော့ပေါ်ပါတယ်ဒီဟာတွေကဘာလဲဆိုရင်ကျွန်တော်တို့က toolbar ကိုသွားပြီးတော့မှ mouse cursor လေးထိလိုက်တာနဲ့ဒီ tools ကဘယ်လိုလုပ်လဲဆိုတာကိုသူက animation လေးနဲ့ပေါ်ပြတာဖြစ်ပါတယ်အကယ်၍ကျွန်တော်တို့က Photoshop ကိုရင်းနှီးပြီးသားကျွမ်းပြီးသားဆိုလို့ရှိရင်အဲ့ဒီ animation လေးတွေကတစ်ခါလေကြာရင်ကျွန်တော်တို့အနှောက်အယှက်ဖြစ်စေပါတယ်အဲ့ဒီခါကျရင်ကျွန်တော်တို့ကဒီလိုမျိုး show to tips ကိုကျွန်တော်ကအမှန်ကြီးဖြုတ်လိုက်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကို animation တွေလာမပြတော့ပါဘူးအဲ့လိုလာမပြတဲ့အတွက် Photoshop ကအလုပ်လုပ်ရတာပို့ပြီးတော့မြန်ဆန်ပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ် history log ကိုသွားပါမယ် history log မှာဆိုရင်လည်းကျွန်တော်တို့ default အတိုင်းပဲထားပါမယ် file handling ကိုသွားပါမယ် file handling မှာဆိုလို့ရှိရင်ကျွန်တော်တို့အရေးကြီးပါတယ်ဒီမှာဆိုလို့ရှိရင်ပထမအဆုံးအနေနဲ့ file saving option မှာဆိုလို့ရှိရင် auto save ဆိုတဲ့အချိန်မှာကျွန်တော်တို့က default အနေနဲ့10 minute သတ်မှတ်ထားပါတယ်ဒီ10 minute ဆိုတာကတော့သူက10 minute ပြည့်တိုင်းမှာ Photoshop က auto save ဖြစ်သွားမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအခက်မသိလို့ဆက်ဟန်းသွားတာဖြစ်ဖြစ်မီးပြတ်သွားတာဖြစ်ဖြစ်အဲ့လိုအချိန်မှာ Photoshop ကိုပြန်ပြီးတော့သုံးတဲ့ခါကျရင်ဒီ10 minute တစ်ဖြတ် save လုပ်ထားတဲ့ file တွေကိုကျွန်တော်တို့ကပြန်ပြီးတော့ recovery အနေနဲ့ယူသုံးလို့ရပါတယ်ဒီမှာတော့ကျွန်တော်10 minute ပဲထားပါမယ်နောက်ထပ်တစ်ခုကတော့ဟိုအောက်ဆုံးမှာ recent file list contain ဆိုတာရှိပါတယ်ဒီ recent file list ဆိုတာက Photoshop ကိုဖွင့်လိုက်လို့ရှိရင် Photoshop ရဲ့ file ထဲမှာ recent file ဆိုလို့ရှိရင်ကျွန်တော်နောက်ဆုံးသုံးခဲ့တဲ့နောက်ဆုံးဖွင့်ခဲ့တဲ့ file တွေကိုသူက list နဲ့ဖော်ပြပေးထားပါတယ်အဲ့တော့ဒီထဲမှာဆိုလို့ရှိရင်ကိုကနောက်ဆုံးသုံးခဲ့တဲ့ file ကိုဘယ်နှ file ပြချင်လဲ file 20ပြချင်တယ်ဆိုလို့ရှိရင်လည်း20လို့ရွေးလိုက်ရုံပါပဲကျွန်တော်ကတော့ file ကို0ပဲထားချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီ recent file တွေကလည်းသူ့ရဲ့ sketch တွေမှာသွားပြီးတော့မှနေရာယူတဲ့အတွက်ကျွန်တော်ကတော့ recent file မှာ0ပဲထားပါတယ်။ဒီနေရာလေးမှာတော့ကိုယ်စိတ်ကြိုက်ထားလို့ရပါတယ်။နောက်တစ်ခုကတော့ export option မှာ export မှာဆိုလို့ရှိရင်လည်းကျွန်တော်တို့က default အတိုင်းပဲထားခဲ့ပါမယ်။ကျွန်တော်တို့အရေးကြီးတဲ့ဟာကတော့ performance ဖြစ်ပါတယ်။ Photoshop ကိုအခုမှစပြီးတော့လေ့လာမဲ့သူပဲဖြစ်ဖြစ် graphic designer ပဲဖြစ်ဖြစ်ဓာတ်ပုံဆရာပဲဖြစ်ဖြစ်ဒီသင်တန်းကမိတ်ဆွေတို့အတွက်ဖြစ်ပါတယ်ဒီသင်တန်းမှာပါဝင်တဲ့သင်ခန်းစာတွေက Photoshop ကိုအခြေခံကနေစပြီးတော့လုပ်ငန်းခွင်ဝင်နိုင်တဲ့အထိအကောင်းဆုံးပြင်ဆင်ထားပါတယ်ကဲဒါဆိုရင်တော့𝗓𝗗𝗶𝗶 Photoshop သင်တန်းလေးကိုအခုချက်ချင်းပဲစရင်သွင်းလိုက်ပါဒီ performance setting ကိုလိုက်ပြီးတော့မှ Photoshop ကိုကျွန်တော်သုံးတဲ့အခါမှာလေးတာတို့မြန်တာတို့ဆိုတာကဒီထဲမှာသွားပြီးတော့ချိန်ပေးရတာဖြစ်တဲ့အတွက်ဒီ performance setting ကအရေးကြီးပါတယ်အဲ့တော့ default အနေနဲ့ဆိုလို့ရှိရင် memory usage ကိုသူကအခုလိုမျိုး short ပေးထားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်တို့က Photoshop ကိုသုံးတဲ့အခါမှာ memory ကိုများများသုံးလေပို့ပြီးတော့မြန်လေပေါ့နော်အကယ် memory ကို short သုံးထားမယ်ဆိုရင်သူကဒီ limit ပြည့်တာနဲ့ file size တွေကြီးတယ်ကျွန်တော်ပုံပြင်တာတွေများတယ်ဆိုလို့ရှိရင် limit ပြည့်တာနဲ့ Photoshop ကသုံးရတာအရန်လေးသွားပါတယ်အဲ့တော့ကျွန်တော်အကြံပေးချင်တာကတော့
memory usage ကို95လောက်ထားစီခြင်းပါတယ်ဒါဆိုလို့ရှိရင် Photoshop ကိုသုံးရတာတီးတာညံစံလာမှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ဒီဘက်ဘေးမှာ graphic processor setting ဖြစ်ပါတယ်များသောအားဖြင့် default အနေနဲ့ဒီနေရာလေးက use graphic processor ဆိုတဲ့ option လေးကအမှန်ချစ်ကလေးဖြစ်နေပါတယ်အကယ်အမှန်ချစ်မဖြစ်ခဲ့ဘူးဆိုရင်ကျွန်တော်တို့အမှန်ချစ်ကလေးချစ်ပေးပါဘာကြောင့်လဲဆိုတော့ဒီ use graphic processor ကကျွန်တော်တို့အလုပ်လုပ်တဲ့အခါမှာပို့ပြီးတော့မြန်ဆန်အောင်အကူအညီပေးပါလိမ့်မယ်နောက်ထပ်တစ်ခုကဒီအမှန်ချစ်ကလေးကိုဖြုတ်ထားခဲ့မယ်ဆိုရင်ကျွန်တော်တို့ Photoshop မှာ 3D function ကိုသုံးလို့ရမှာမဟုတ်ပါဘူးအဲ့တော့ 3D function ကိုသုံးတဲ့လူတွေအနေနဲ့ဒီ use graphic processor လေးကို on ထားပေးပါနောက်ထပ်တစ်ခုအနေနဲ့ကတော့ကျွန်တော်တို့က history state ဖြစ်ပါတယ် history state ဆိုလို့ရှိရင်ဒီမှာ default အနေနဲ့60ရှိပါတယ်ဒီ history state ကဘာကိုပြောရလဲဆိုလို့ရှိရင်ကျွန်တော်တို့ Photoshop နဲ့အလုပ်လုပ်တဲ့အခါမှာကျွန်တော်တို့ control Z နဲ့ undo ပြန်လုပ်တဲ့အချိန်တွေကိုသူကသတ်မှတ်တာပါအဲ့တော့ history state ကများလေလေ Photoshop ရဲ့ sketch ချစ်တဲ့မှာသူကမှတ်ထားတာများလေလေဖြစ်ပါတယ်အဲ့လိုမျိုးမှတ်ထားတာများတဲ့အတွက် Photoshop ကအလုပ်လုပ်တာနှေးသွားနိုင်ပါတယ်အဲ့တော့ history state မှာဆိုလို့ရှိရင်ကျွန်တော်က40ဒါမှမဟုတ်လို့ရှိရင်20လောက်ပဲထားပါမယ်နောက်တစ်ခုကကြတော့ကျွန်တော် sketch ကိုသွားပါမယ် sketch ကတော့ default တိုင်းပဲကျွန်တော်ထားပါမယ်နောက်ပြီးရင် cursor ကိုသွားပါမယ် cursor ကိုသွားတဲ့အခါမှာတချို့လူတွေရဲ့ Photoshop မှာဆိုလို့ရှိရင်သူတို့ cursor ထောက်လိုက်လို့ရှိရင်အခုလိုမျိုး brush ပုံတွေဒီလိုမျိုးပုံတွေပေါ်နေတာကိုတွေ့ရပါလိမ့်မယ်အကယ်အဲ့လိုမျိုးမပေါ်ခြင်းဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာ normal brush tip ကိုပဲထားပေးပါဒါဆိုလို့ရှိရင်အခုလိုမျိုးဂွင်းပုံလေးပေါ်လာမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က brush size ကိုကြီးတဲ့အခါမှာသေးတဲ့အခါမှာဒီဂွင်းလေးနဲ့လိုသလို adjust လုပ်လို့ရပါတယ်ဒီ option ကတော့ကိုယ်စိတ်ကြိုက်ထားလို့ရပါတယ် okay transparency setting မှာလည်းကျွန်တော် default အတိုင်းပဲထားပါမယ် unit and ruler မှာဆိုလို့ရှိရင်လည်း default အတိုင်းပဲထားပါမယ်guide and grid ဆိုလို့ရှိရင်လည်းဒီတိုင်းပဲ default ပဲထားကြလို့ရပါတယ် plug in မှာဆိုရင်လည်းသူ့ရဲ့ default အတိုင်းပဲဘာမှမပြင်ပါဘူးနောက်ထပ် type ကိုသွားပါမယ် type မှာဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းအရေးကြီးပါတယ်အကယ်၍ကျွန်တော်တို့ကမြန်မာ font သုံးနေတယ်မြန်မာ Unicode font သုံးနေတယ်ဆိုလို့ရှိရင်ဒီမှာ choose text engine option မှာဆိုလို့ရှိရင်ကျွန်တော်တို့က Middle East and South Asia ကိုရွေးပေးရပါဖြစ်ပါတယ်အကယ် East Asia ကိုသုံးပြီးတော့မြန်မာ text ရေးမယ်ဆိုလို့ရှိရင် Unicode တွေရေးမယ်ဆိုလို့ရှိရင်စာတွေမမှန်တာဖြစ်တတ်ပါတယ်အဲ့တော့ကျွန်တော်တို့က Unicode ကိုသုံးနေတယ်ဆိုလို့ရှိရင် Middle Eastern and South Asian ကိုကျွန်တော်တို့ရွေးပေးဖို့လိုပါတယ်ပြီးရင် 3D option သွားပါမယ် 3D option မှာဆိုလို့ရှိရင်လည်း available VRAM for 3D ဆိုတဲ့နေရာမှာအကယ်၍ဒီမှာ 100% မဖြစ်ဘူးဆိုရင်ကျွန်တော်တို့ 100% ကိုတင်ပေးလိုက်ပါဒါဆိုလို့ရှိရင် 3D အလုပ်လုပ်တဲ့အခါမှာသူ့ရဲ့ RAM ကိုအပြည့်အဝအသုံးချပြီးလုပ်မှာဖြစ်တဲ့အတွက်အလုပ်လုပ်ရတာပိုပြီးတော့မြန်ဆန်ပါတယ်ကျန်တာတွေကတော့ကျွန်တော်တို့ default အတိုင်းပဲထားပါမယ်နောက်တစ်ခုအနေနဲ့ကတော့ enhancing control မှာဆိုလို့ရှိရင်လည်း default အတိုင်းပဲထားပါမယ်နောက်ဆုံးတစ်ခုအနေနဲ့ကတော့ technology preview ဖြစ်ပါတယ် technology preview မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ enable preserve detail 2.0 upscale ဆိုတာကိုအမှန်ချစ်ကလေးနဲ့ on လိုက်ပါဒီ option လေးကတော့ကျွန်တော်တို့ဓာတ်ပုံတွေကိုပုံသေးကနေပြီးတော့ပုံကြီးကိုချဲ့တဲ့အခါမှာအများကြီးအထောက်အကူပြုပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ setting ချိန်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ okay နှိပ်လိုက်ပါမယ်ဒီမှာဆိုလို့ရှိရင်လောလောဆယ်ကကျွန်တော် setting မချိန်ထားတဲ့အနေအထားဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့ကဗာမြင်နေရလဲဆိုတော့ဒါက home screen ပေါ့နော် home screen ကိုမြင်နေရတယ်နောက်ပြီးရင်ဒီအောက်မှာ recent file ပေါ့ကျွန်တော်နောက်ဆုံးဖွင့်ထားခဲ့တဲ့ file တွေကိုမြင်နေရပါတယ်အခုဆိုလို့ရှိရင်ကျွန်တော် Photoshop ကို setting ချိန်ပြီးပြီဖြစ်တဲ့အတွက်ပိတ်လိုက်ပါမယ်ပိတ်ပြီးတော့ပြန်ဖွင့်တဲ့အခါကျမှသာလေကျွန်တော်တို့စောစောကချိန်ထားတဲ့ setting တွေကအလုပ်လုပ်မှာဖြစ်ပါတယ်နောက်တစ်ချက်အနေနဲ့က Photoshop ကိုသုံးတဲ့အခါမှာအထူးသဖြင့်အခုလိုမျိုး CC version တွေကိုသုံးတဲ့အခါမှာကျွန်တော်တို့ internet line ကို off ပြီးတော့သုံးတာပိုကောင်းပါတယ်အကယ် internet line ကို on ပြီးတော့မှသုံးမယ်ဆိုလို့ရှိရင်သူက Creative Cloud နဲ့ချိတ်ဆက်နေတဲ့အတွက် Photoshop ရဲ့ server ကိုသူကနောက်ွယ်ကနေအလုပ်လုပ်နေတဲ့အတွက်ပို့ပြီးတော့အလုပ်လုပ်တဲ့နေရာမှာနှေးကွေးပါတယ်ကျွန်တော်တို့ set ရဲ့ RAM ကိုသူကပို့ပြီးတော့စားစေပါတယ်အထူးသဖြင့် CC version အနေနဲ့အလုပ်လုပ်မယ်ဆိုလို့ရှိရင် internet connection ကိုဖြတ်ပြီးတော့မှအလုပ်လုပ်ပါ okay ဒါဆိုလို့ရှိရင်ကျွန်တော်အခု Photoshop ကိုပိတ်လိုက်ပါမယ်ပြီးရင်ကျွန်တော်ပြန်ဖွင့်လိုက်မယ်အခုကျွန်တော် Photoshop ကိုပြန်ဖွင့်ထားပါတယ်စောစောကကျွန်တော်တို့တွေ့ခဲ့ရတဲ့ home နေရာကိုမရောက်တော့ဘူးကြော်သွားတယ်နောက်ပြီးကျတော့ recent file တွေပါဆိုလို့ရှိရင်လည်းကျွန်တော်ဒီ file ထဲမှာဆိုလို့ရှိရင်ကျွန်တော် recent file မှာဘာမှမရှိဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော် recent file မှာ0ထားခဲ့တဲ့အတွက်ဘာမှမရှိတာဖြစ်ပါတယ်အခု setting လေးအတိုင်းလိုက်ချိန်ပြီးတော့ Photoshop ကိုပေါ့ပေါ့ပပနဲ့အသုံးပြုနိုင်ကြပါစေ